အလေးတိုင်းဒေသကြီးကျောက်ဆယ်ခရိုင်ကျောက်ဆယ်မြို့နယ်အခြေခံဗုဒ္ဓဘာသာယဉ်ကျေးမှုဆရာပြည့်စင်ပွားတင်နန်းကိုမေလရှိရဲ့မော်လဲတနိုင်ကကျောက်ဆယ်ခရိုင်ထွေတဲ့အုပ်ချုပ်ရေးဦးတည်ဌာနစီဝေးခမနိုင်ဖွင့်လက်ခဲ့ကြောင်းသိရပါတယ်ရှေးဦးစွာကျောက်ဆယ်ခရိုင်မြို့သမီးရေးရာဥက္ကရာကျောက်ဆယ်ခရိုင်ထွေတဲ့အုပ်ချုပ်ရေးဦးတည်ဌာနမိသားစုစီယုံရေးနဲ့စီကံထင်းသေးရေးကော်
ဘုရားအဆုံးမမြတ်သိစီရန်မင်္ဂလာတရားတော်နဲ့အညီကျင့်ကြံနေထိုင်တဲ့စီရန်ရည်ရွယ်ချက်များနဲ့တင်းနန်းဖွင့်လှစ်ခြင်းဖြစ်ရာမြို့နယ်အလိုက်ထက်ဆင့်တင်ကြားဖွင့်လှစ်နိုင်ရေးကြိုးစားလေ့လာမှတ်သားကြရန်အမှားစကားပြောကြားခဲ့ကြောင်းသိရပါတယ်ဆက်လက်ပြီးပြည်ရဲ့ဝန်ကြီးဌာနမှနေပြီးတော့၌ကြီးမှုဖွင့်လှစ်ခဲ့တဲ့ဘုရားဘာသာဆရာဖြစ်တင်းနန်းတက်ရောက်ခဲ့ကြတဲ့ကျောက်ဆ
ဖြစ်ပါတယ်ရှင်ကျွန်မကတော့ဟိုနေပြီးတော့มาကျင်းပါတယ်ဗောနော် AB လ24ရက်နေ့ကနေ29ရက်နေ့အထိကိုအစင်မြင့်ဗုဒ္ဓဘာသာယဉ်ကျေးမှုဆရာဖြစ်တင်တန်းကိုတွားရောက်တက်ရောက်ခဲ့တာဖြစ်ပါတယ်ရှင်ဒီတင်တန်းကနေပြီးတော့ဟိုကနေကျွန်မတို့ကိုတင်ကြားပို့ချလိုက်တဲ့သင်ခန်းစာတွေကိုဒီကြောက်ဆဲခရိုင်အတွင်းမှာရှိတဲ့ထွေထွေအုပ်ချုပ်ရေးဦးစီးဌာနအစင်စင်မှာရှိတဲ့ဝန်ထမ်းတွေဝန်ထမ်းသားသမီးတွေကိုထုချွန်ထက်မြက်စေဖို့မိမယဉ်ကျေးပြီးတော့ထုချွန်ထက်မြက်စေဖို့အမျိုးကောင်းသားသမီးတွေဖြစ်စေဖို့အမျိုးဘာသာတာဒနာကိုကူညီဆောင်ရှောက်တဲ့သားကောင်းလေးမသမီးကောင်းလေးမလေးတွေဖြစ်စေဖို့ဒီတင်တန်းတွေကိုဆင့်ပွားပြီးတော့ပြန်တင်ရတာဖြစ်ပါတယ်။ဟိုဒီဆင့်ပွားတင်တန်းကိုတော့ကျမတို့က၈ရက်၅လ2023ရက်နေ့ကနေပြီးတော့12ရက်၅လ2023ရက်နေ့အထိ၅ရက်တာအခြေခံဗုဒ္ဓဘာသာယဉ်ကျေးလည်မှာဆရာပြည့်ဆင့်ပွားတင်တန်းကိုပို့ချသွားမှာဖြစ်ပါတယ်ရှင်။တင်တန်းပြီးသွားပြီဆိုလို့ရှိရင်မြို့နယ်မှာပြန်ပြီးတော့ယဉ်ကျေးလည်မှာတင်တန်းတွေဖွင့်လှစ်ပို့ချသွားမှာဖြစ်ပါတယ်ရှင်။ကြောက်စဲခရံပြက်ဆက်ကပြေပို့တာဖြစ်ပါတယ်ရှင်။